က်ပြီးတော့လေ့လာရမယ့်အကြောင်းအရာကတော့ digital marketing နဲ့ပတ်သက်တဲ့ digital marketing introduction ဆိုတဲ့အကြောင်းအရာကိုကျွန်တော်ဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပြပြပေးခဲ့တဲ့ဒီ Facebook ဆိုတဲ့ platform က digital marketing ရဲ့ technique တစ်ခုပဲ။အဲ့တော့တော်တော်များများကကျွန်တော်က digital marketing သင်နေဆိုရင် Facebook ကိုသင်ရပြီလို့ထင်ကြတယ်။မဟုတ်ပါဘူး။ digital marketing စီအများကြီးပဲအများကြီးကျေပြန့်တယ်အဲ့တော့ digital နဲ့ပတ်သက်တဲ့နည်းပညာတွေကအများကြီးကျေပြန့်နေ။အဲ့ထက်ကမှ Facebook ဆိုတာဒီအစိပ်ပိုင်းသေးသေးလေးကိုဒါပေမဲ့ကျတို့ရဲ့ဒီမှာကကျတို့ရဲ့ဒီ country မှာဆိုရင်တော့ Facebook အသုံးပြုမှုပိုပြီးတော့များတယ်။ဒီ platform ကိုအသုံးပြုပြီးပဲကျတို့က business လုပ်နေကြတာဖြစ်တဲ့အတွက်ကြောင့်မလို့ကျတို့က Facebook ကိုပဲအဓိကတက်ရင်ဒါ digital marketing လုပ်နေပြီပေါ့ Facebook နဲ့အလုပ်ဝင်လုပ်နေတော့ digital marketing လုပ်နေပြီဆိုတဲ့ပုံစံမျိုးပေါ့ဆိုတော့အဲ့တော့ကျတို့ကဒီ digital marketing နဲ့ဒီ Facebook marketing ကိုကိုယ်ပဲပြမြင်စေခြင်း ਨੇ နောက်ပြီးတော့ကေတို့ Facebook marketing က digital marketing ရဲ့ technique တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကေတို့မဖြစ်မနေ digital marketing ကိုသိမှသာလေ Facebook ရှိကိုကေတို့ဆက်သွားလို့ရအောင်အဲ့တော့ကေကဒီ digital marketing အကြောင်းကိုဒါအမြင်အနေနဲ့ပေါ့နော် intro လေးကေပြောပြပြီးသွားမှာဖြစ်ပါတယ်အဲ့တော့ digital marketing ဆိုတာကဘာလဲပေါ့ marketing နဲ့ technology ပေါင်းထားတာ digital technology အကုန်လုံးပေါင်းထားတာFacebook technology တခုတည်းမဟုတ်တော့ digital technology မှန်တယ်များအကုန်လုံးနဲ့ marketing နဲ့ပေါင်းဆက်ပြီးတော့လှုပ်ဆောင်လာသည် digital marketing မှာ okay အဲ့တော့ကိတို့က digital marketing ကိုသူကတော့ဒါ definition ပေါ့နော် digital marketing sometimes called internet or online marketing can be described as a set of technique and technology used to promote brands products and services to consumer over the range of online channels အဲ့တော့online channel တွေကနေတဆင်ကျတို့ကကျတို့ရဲ့ brand ကြီး product ကြီး service တွေကို consumer အသုံးပြုမဲ့သူတွေသူတို့တွေမြင်အောင်ကြော်ညာတာ internet သို့မဟုတ် online ကိုအသုံးပြုပြီးတော့ကြီးညာတာဒီ digital marketing ပဲအဲ့တော့ digital marketing ကဒီ online internet ကိုအသုံးပြုလို့ရတဲ့အရာမှန်သမျှအသုံးပြုပြီးတော့ကြော်ညာလုပ်လို့ရတဲ့အရာမှန်သမျှဒီ digital marketing digital marketing အများကြီးကျေပြန့်တယ်နော်โอเคအဲ့တော့ကျတို့က digital marketing နဲ့မှာဘာတွေပါလဲပေါ့เนาะအဲ့တော့ကျတို့ဆက်ကြည့်အောင်အဲ့တော့ကျတို့ဆက်ပြီးတော့ digital marketing technique တွေအကြောင်းကိုဆက်ပြီးတော့လေ့လာကြမယ်အဲ့တော့ digital marketing မှာ technique တွေအများကြီးရှိတယ်အဲ့တော့အဲ့ technique တွေကဘာတွေလဲဆိုတာကိုကျတို့ကသိဖို့အတွက်လိုအပ်ပါတယ်အဲ့တော့နံပါတ်1အနေနဲ့က affiliate marketing affiliate marketing ဆိုတာကကျတို့ဒီ traditional ပုံစံရင်ပြောရမယ်ဆိုရင်ကျတို့ကအမမင်းငါရဲ့ product ကိုမင်းကြီးညာပြီးမင်းရောင်းပြီးကိမ်းမြောင်းရောင်းရတယ်ဆိုရင်မင်းကိုအဲ့ product ရဲ့ဗနီယာဂိုင်နှုံးကိုမင်းကို commission အနေနဲ့ငါပေးမယ်ဒီလိုပုံစံမျိုးပြောတာပေါ့ဒါသည်ကျတို့ traditional နည်းအရာပေါ့အဲ့တော့ digital နည်းဟာ affiliate marketing ဆိုတာကဥပမာပြကျတို့အခုသုံးပြနေတဲ့ဒီ food panda လို့ application မှာဆိုရင်ဒီ application ကိုမင်းရဲ့တငယ်ချင်းနှစ်ယောက်ကိုဝေမျှလိုက်မင်းဗနီယာဂိုင်နှုံး discount လို့ဒီလိုပုံစံမျိုး digital platform မှာလာပြီးတော့ကြီးညာတာနောက်တစ်ခုကကျတော့ကျတို့ဒီ shop.com လို့မျိုးပေါ့အဲ shop.com လို့ website မှာကျတို့ရဲ့ product တွေကိုသွားပြီးတော့တင်ရောင်းတဲ့အခါမျိုးမှာဆိုရင်ကျတို့အဲ product ကြီးကိုရောင်းလိုက်ရတဲ့အခါအဲ product ကရောင်းရတဲ့ငွေရဲ့တန်ဖိုးရဲ့ဗနီယာဂိုင်နှုန်းဒါ website ကိုပြန်ပြီးတော့ပေးရတယ်ဒါသည် affiliate marketing ပုံစံမှာအဲ့တော့နောက်ထပ် marketing ပုံစံကတော့ကျတို့ display advertising display advertising ဆိုတာကတော့ကျတို့အခုတော်တော်များမြင်မှုတွေအခုနောက်ပိုင်းဆိုရင်ကျတို့ပို့ပြီးတော့မြင်ရတယ်ကျတို့တွေဒီ app တစ်ခုခုပေါ့နော်ဒီဥမာတင်ကြားရေး website တစ်ခုခုဒါမျိုးကိုကျတို့ free တုံးလိုက်တဲ့အခါဒါမှမဟုတ်ကျတို့ game တွေ sorry ဒီလိုအခါမျိုးမှာဆိုရင်ကျတို့ကြော်ညာလာတတ်တယ်ကြော်ညာတဲ့အခါမှာဆိုရင်ဒီကျတို့ရဲ့ဒီ display အပြည့်ပေါ့နော်ဒီလိုမျိုးလာတတ်တယ်အဲ့ကြော်ညာပြီးတဲ့အထိကျတို့စောင့်ပေးရတယ်ကြော်ညာပြီးတော့မှကျတို့ကဆက်ပြီးတော့ကျတို့ game ဆိုတာဖြစ်ဖြစ် landing လောက်တာဖြစ်ဖြစ်တခုခုကျတို့ဆက်ပြီးတော့လုပ်လိုက်လို့ရတယ်ပေါ့နော်အဲ့တော့လာတဲ့ကြော်ညာကလည်းပုံတွေလည်းဖြစ်နိုင်တယ် video တွေလည်းဖြစ်နိုင်တယ် application တွေလည်းဖြစ်နိုင်တယ်ဒါသည်သူကကျတို့ဒီ digital နဲ့အသုံးပြုလို့ရတယ် device တွေမှန်တယ်များမှာသွားပြီးတော့ပေါ်ပေးတာအဲ့တော့ display advertising ကျတို့ကဒီ Facebook သုံးပြီးတော့ကြော်ညာလုပ်တဲ့အခါမျိုးမှာဆိုရင်လေကျတို့ရဲ့ကြော်ညာကိုဘယ်နားမှာ display ပြမှာလဲဆိုပြီးတော့ရွှေ့ရတယ်အဲ့ခါမျိုးကြရင်ဒီလိုမျိုးဒီကိုပြချင်တဲ့နေရာကိုဒါ display နေရာကိုကျတို့ရွှေ့လိုက်ပြီးတော့ display advertising ကိုအသုံးပြုလိုက်လို့ရတယ်နော် okay အဲ့တော့နောက်တစ်ခုကကြတော့ကျတို့ social media marketing အဲ့တော့ကျတို့ social media marketing ဆိုတာကကျတို့အခုလက်ရှိလေ့လာနေတဲ့ဒီ Facebook ပေါ့နော် Facebook ဆိုတာကဒီ social media တွေအများကြီးတွေကမှတစ်ခု
Ero social media platform ni ga amya ji be. Kero ma Facebook do, Instagram do, YouTube do, Twitter do, LinkedIn do da myo ri bo. So ro ai amya ji di ma le thoro ne tat sai ne business lou lo ya de marketing needs ni shi de. Kero ga di Facebook so ra ga ro di worldwide ma most popular a phet so platform tuk le phet de. Naw bi lo kero ye di local bo no ti rin ma le da a thong mya song so platform tuk phet de twa chaung lo. Kero ga di Facebook marketing go adhika tha bi lo le la bi lo ma kero ye PC ye product de service de go advertising ni marketing ni lou ja da bo. So ro kero ga a ke ywe mya di international ne a lou lo ga de company tuk lo myo so yin no kero ga ကိုရဲ့ local ရင်းတာမဟုတ်ပဲနဲ့တခြား international မှာလည်းအသုံးများနေတယ်ပေါ့နော် trending ဖြစ်နေတဲ့ social media တွေရှိတယ်အဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့လေကီတို့ကအ ਨੇ အချင်းသူ့ရဲ့ marketing mind လေးတွေကိုသိဖို့အတွက်လိုအပ်ပါတယ်အဲ့တော့ကီလေ idea ရှိတယ်ဒီ social media marketing နဲ့ပတ်သက်ပြီးတော့ဒီသက် class လေးတစ်ခုထပ်လုပ်ဖို့ပေါ့နော် social media မှာအထူးသဖြင့်ကီတို့ဒီအသုံးများတာဆိုရင် Facebook ရှိတယ် Instagram YouTube Twitter နောက်ပြီးတော့ LinkedIn အဲ့လိုဟာမျိုးလေးတွေတော့ကီတို့မဖြစ်မနေလေးဒါတိဖို့အတွက် marketing needs နှစ်ကလေးတွေကိုတိဖို့အတွက်လိုအပ်တယ်။ဒါနဲ့ကောင်းတာတစ်ခုကကီတို့ကဒီ social media platform တစ်ခုကိုတိသွားပြီဆိုရင် channel ဟာတွေအကုန်လုံးကလည်းစင်တူပဲ။တိတ်ပြီးတော့ရွှေရွှေထွေထွေခက်ခက်ခဲမရှိရအတွက်ကြောင့်မလို့ဒါအခုကီတို့ဒီ Facebook marketing ကိုကျွမ်းကျင်ရရသွားပြီဆိုရင်တခြား social media တွေကိုလည်းအဆင်ပြေအောင်ကီတို့သုံးတက်သွားလိမ့်မယ်ပေါ့နော်။Okay အဲ့တော့ကီတို့အခုတင်မဲ့ဒီ Facebook marketing ဆိုတာဒီ social media marketing တွေကမှအစိပ်ပိုင်းတစ်ခုဆိုတာကိုကီသိစေချင်တာပါအဲ့တော့တော်တော်များများက digital marketing ဆိုရင် Facebook ကိုပြေးမြင့်နေတာတွေဖျောက်လိုက်ပါ digital marketing နီး news တွေအများကြီး technique တွေအများကြီးရှိတယ်အဲ့ technique တွေတွေက social media marketing ဆိုတဲ့ technique တစ်ခုရဲ့အစိပ်ပိုင်းတစ်ခုသာ Facebook marketing ကဖြစ်ပါတယ်โอเคအဲ့တော့နောက်ထပ်တစ်ခုကကြတော့ကီတို့ content marketing အဲ့တော့ကီဒီ content marketing mind နဲ့ပတ်သက်ပြီးတော့လဲကီတင်တန်းလေးတစ်ခုဖွင့်ထားတယ်အဲ့တင်တန်းမှာလဲကီပြောခဲ့တယ် content marketing ဒီ Facebook တို့ပေါ်ပေါ့နော် Facebook ပေါ်မှာဒီ post တွေမျိုးအတွက်ဖန်တီးတဲ့ဟာမျိုးတစ်ခုတည်းကိုဆိုလိုတာမဟုတ်ပါဘူးနောက်ပြီးတော့ content ဆိုတာဒီရေးတာတစ်ခုတည်းကိုဆိုလိုတာမဟုတ်ပါဘူး content ဆိုရတဲ့ဘောဒီတင်ပြမှုတင်ဆက်မှုဖြစ်တယ်အဲ့တော့ကြောင့်မလို့သူကပုံတွေလည်းဖြစ်နိုင်တယ်စာတွေရွက်လည်းဖြစ်နိုင်တယ်နောက်ပြီးတော့အသံဒီရွက်လည်းဖြစ်နိုင်တယ်ပုံနဲ့စာနဲ့တွဲထားတဲ့ဘလော့ပုံစံမျိုးလည်းဖြစ်နိုင်တယ်နောက်ပြီးပုံနဲ့အသံနဲ့တွဲထားတဲ့ဗီဒီယိုလိုပုံစံမျိုးတွေလည်းဖြစ်နိုင်ပါတယ်နောက်ပြီးတော့ဒီ content marketing လုပ်လို့ရတဲ့ platform တွေဒီလေ Facebook တခုတည်းဟုတ်တာမဟုတ်ဘူးပေါ့နော်နောက်ပြီးတော့ဒီ content marketing လုပ်လို့ရတဲ့ platform တွေဒီလေဒီ Facebook တခုတည်းရှိတာမဟုတ်ပါဘူး social media platform တွေအကုန်လုံးကလည်းကြီးတို့ဒီ content marketing တွေဖန်တီးလို့ရတယ်နောက်ပြီးတော့ကြီးတို့ဒီ website တို့လို web platform တွေမှာလည်းကြီးတို့ content တွေဖန်တီးပေးရတယ် content marketing တွေလုပ်ပေးရတယ်နောက်ပြီးတော့ email platform တွေမှာလည်းကြီးတို့ content marketing ပုံစံ content တွေ creation လုပ်ပေးရပါတယ်အဲ့တော့ content creator တယောက်ကိုကလုပ်မယ်ဆိုရင်လေ content တွေဒီ platform นี่ကုန်လုံးကိုတိဖို့လိုအပ်တယ်သူရဲ့ format ဒီနောက်ပြီးတော့သူရဲ့ niche စနစ်တွေကိုကိုတိမှတာလင်းကိုကဒီ content marketing ကိုမှန်မှန်ကန်ကန်နဲ့ဒါ platform တွေကိုမှလုပ်လို့ရမှာဖြစ်ပါတယ်အဲတချို့တော်တော်များများကြတော့ဒီ content တခု creation လုပ်ပြီးွားရင် Facebook မှာ post တင်မယ်အဲဒီလိုဟာမျိုးပေါ့เนาะဒီ social media လောက်ကိုပဲပြင်းမြင်တာပေါ့เนาะတကယ်တော့ content creation ဆိုတာကဒီ web တွေမှာဆိုလည်းသူရဲ့ web တွေ design နေနောက် web ရဲ့ blog ရေးတဲ့ဟာတွေနောက်ပြီးတော့ web format တွေဒါတွေရှိတယ်နောက်ပြီးတော့ဒီemail marketing နေမှာဆိုရင်လေကီတို့ကဒီ email marketing platform တွေကိုကီတို့သုံးတာပေါ့ရိုးရိုးဒီ gmail တို့ဒီ google တို့ yahoo တို့ကိုကီတို့သုံးတာမဟုတ်ဘူး email marketing platform တွေပေါ့နော် mailchimp လိုခါမျိုးတွေရှိတယ်အဲ့လို platform တွေကိုကီတို့ကယူသုံးလိုက်ပြီးတော့အဲ့မှာ content တွေ create လုပ်တာအဲ့ဒီခါကျရင်သူကဘာတွေပါလဲဆိုစာတွေရောနောက်ပြီးပုံတွေပါတယ် video တွေပါတယ် link တွေပါတယ် board တွေပါတယ်အများကြီးပါတယ်အဲ့တော့ကေရောအဲ့လို email မျိုးကေရောရဘူးလေကေရောက website တခုကို sign up လုပ်လိုက်တာပဲဖြစ်ဖြစ်နောက်ပြီးတော့ကေရောပေါ့ဥပမာအပြင်ဒီတင်နန်းနေပေါ့တင်တဲ့ site တွေ share ဒီ costar တို့ဘာလို့မျိုးမှာပေါ့အဲကိုက sign up လုပ်ထားဆိုသူကလေဒီတင်နန်းနေဘယ်ကတော့ discount ပေးနေပါဘာတော့ free လုပ်နေပါဒီလိုဟာမျိုးတွေပို့တယ်အဲ့ဒါဒီ email marketing ပုံစံနဲ့သွားတာပါဘာကွာလဲဆိုရင်ကေရောရိုးရိုး gmail တို့ yahoo တို့ကိုသုံးပြီးတော့ဒီ email ပို့တဲ့အခါကျရင်ကေရောအီးမေးလ်ကိုဘယ်သူဖတ်လဲမဖတ်လဲကေရောမသိဘူးဖွင့်တော့မဖွင့်လားလည်းမသိဘူးပြီးတော့ကေရောကစာရေး attach file ဒါဝဲကေရောသုံးလို့ရတယ်တကယ် email marketing platform ကိုကေရောသုံးလိုက်တဲ့အခါမှာဆိုရင်အဲ့ထဲမှာစာရေးရောပုံရောဗီဒီယိုရောဗော်ဒွန်ရောအများကြီးသုံးလို့ရတယ်ပြီးတော့အဲ့တစ်ဖက်လူပေါ့ကိုပို့လိုက်တဲ့သူဒီ email ကိုဖွင့်လိုက်တယ်မဖွင့်လိုက်ဘူးဖွင့်တယ်ဆိုရင်လည်းဘယ်အချိန်ဘယ်ရက်မှာဖွင့်တယ်ပြီးတော့ဘယ် country မှာဖွင့်တယ်ပြီးွားတဲ့အခါမှာဆိုရင်ဘယ်ဗော်ဒွန်ကို click နှိပ်တယ်ဘယ်နောက်ရောကြည့်တယ်ဒါမျိုးတွေကအစကေရောက tracking ပြန်လိုက်လို့ရတယ်ဒါဒီ email marketing ပေါ့ email platform ကိုသုံးပြီးတော့လုပ်တဲ့ marketing ဖြစ်ပါတယ်
okay အဲ့တော့ကေရောကဒီ content marketing လုပ်တဲ့အခါမှာဆိုရင်ဒီလိုမျိုး email platform မှာလည်းခေါင်းနဲ့ဖြန်ပြီးရတယ် web တွေမှာလည်းဖြန်ပြီးရတယ် social media တွေမှာလည်းဖြန်ပြီးရတယ်အဲ့တော့အဲ့ format တွေအကုန်သိတော့မှသာလေတကယ် content marketing ကိုကိုယ်ပိုက်ပိုင်နိုင်နိုင်လုပ်နိုင်တဲ့ creator တယောက်ဖြစ်မှာဖြစ်ပါတယ် okay အဲ့တော့နောက်ထပ်ပေါ့နောက်ထပ် digital marketing ရဲ့ technique တစ်ခုကတော့ site engine optimizationSEO လို့ကေရိုအတူကောက်ခေါ်ကြတယ်ကေရိုက digital net ပတ်သက်တယ်ပေါ့နော် marketing နေလုပ်တော့မယ်ဆိုရင်ကေရိုကဒီ digital အသုံးနှုန်းလေးတွေကိုသိဖို့အတွက်လိုအပ်ပါတယ် SEO SEO ဆိုတာ site engine optimization လို့ပြောတာပါအဲ့တော့ကေဒီနောက်မှာ site engine နဲ့ browser ကြောင့်နည်းနည်းရှင်းပြပေးပါမယ် site engine ဆိုတာကဘယ်လိုဟာမျိုးလဲဆိုရင်ကေရို Google ရို Yahoo ရို့ပေါ့ကေရိုတစ်စုံတစ်ခုကိုရှာခြင်းနဲ့ဆိုရင် Google ရဲ့ဒီ search bar မှာတွားပြီးတော့တစ်စုံတစ်ခုကိုရိုက်ထည့်ပြီးရှာတာဒီ site engineတွားပြီးတော့ရှာတာပေါ့เนาะ Google က site engine ဒါဆိုရင် browser ဆိုတာကကေတို့ www. နဲ့ရိုက်ထည့်တဲ့အရာတွေကိုရှာတဲ့နေရာ Chrome တို့ Mozilla တို့နောက်ပြီးတော့ကေတို့ဒီ Safari တို့ဒီလိုဟာမျိုးတွေဒီ browser ပါအဲ့တော့ကေတို့က browser မှာတွားပြီးတော့ရှာမယ်ဆိုရင် www. နဲ့ရိုက်ရမယ့်အကြောင်းအရာတွေရှာလို့ရတယ် site engine မှာဆိုရင်တော့ဒီတိုင်းဘာမှ www. တွေခန့်စရာမလိုပဲနဲ့တမ်းပြီးတော့ရှာလို့ရတယ်ဥပမာအဖြစ်ကေတို့ကဒီ Facebook marketing course ပေါ့ဒီ Facebook marketing course in Yangon ဆိုပြီးကေရောကရှာကြတယ်ဆိုရင် Google ရဲ့ search bar မှာတွားပြီးတော့ရိုက်ပြီးတော့ရှာလိုက်တာဒါဒီ site engine မှာတွားပြီးတော့ရိုက်ရှာတာပါ Okay အဲ့တော့အဲ့ site engine မှာတွားပြီးတော့ရိုက်ရှာဖို့ထည့်တဲ့စကားလုံးကိုခုနပြောတယ် Facebook marketing course in Yangon ဆိုတဲ့ဟာဒီ keyword လို့ခေါ်ပါတယ်အဲ့တော့ site engine မှာအဲ့လိုရိုက်ပြီးတော့ကေရိုရှာလိုက်တဲ့အခါမှာစာမျက်နှာတွေကျလာတယ်။အဲ့တော့စာမျက်နှာတွေကတော့အများကြီးကျတယ်။ကေရိုအများဆုံးကြည့်တာဒီ၃မျက်နှာဒီ maximum ပဲကြည့်တယ်။အဲ့တော့အဲ့အရှိအစာမျက်နှာတွေမှာပတ်စံလုံးဝမပေးထားဘဲနဲ့ပေါ်နေအောင်လုပ်တာပေါ့နော်။ကိုယ့်ရဲ့လုပ်ငန်းကိုမြင်တအောင်လုပ်တာမြင်အောင်လုပ်တာဒီ SEO နည်းစနစ်လို့ခေါ်ပါတယ်။အဲ့တော့ကေရိုအဲ့ကြားနေတဲ့စာရွက်တွေကိုကေရိုကဘယ်လိုခေါ်လဲဆိုရင် digital အသုံးနှုန်းအနေနဲ့ SERP လို့ခေါ်ပါတယ်။ဒါဒီကေ knowledge အနေနဲ့ပြောပြတာပါ။ Search engine research ပေးပါ။အဲ့တော့အဲ့မှာဒီကေရိုပတ်စံမသုံးထားဘဲနဲ့ organic သဘောအရပေါ်နေတဲ့ထိပ်ဆုံးမှာပေါ်နေတဲ့ဒီစာမျက်နှာ၃ရက်အတွင်းမှာဝင်နေတဲ့ကိုယ့်ရဲ့လုပ်ငန်းကဝင်နေပြီဆိုရင်ကိုက SEO ကောင်းလို့ဖြစ်ပါတယ်။အဲ့တော့ဒီ SEO ဒီ Digital Marketing ရဲ့ technique တစ်ခုဖြစ်တယ်။ SEO ဖြစ်ဖို့အတွက်ကိတို့လုပ်ရတဲ့ technique တွေရှိတယ်။ဥပမာအဖြစ်ဥစ္စာတွေဖန်တီးရခါမှာဆိုရင် SEO ဖြစ်ဖို့အတွက်ကေရိုက keyword တွေဘယ်လိုထည့်ရမလဲ heading တွေဘယ်လိုရေးရမလဲပြီးတော့ link တွေဘယ်လိုထည့်ရမလဲဒါတွေကိုကေရိုသိဖို့အတွက်လိုအပ်ပါတယ်။ဒါဒီ search engine optimization ပါ။နောက်ထပ် digital marketing technique ကကြတော့ကေရို SEM ပေါ့။ search engine marketing အဲ့တော့ SEM စနစ်ဆိုတာကတော့ဒီ SEO စနစ်ရဲ့နောက်ပြီးတော့ဒီပတ်စံပေးရတဲ့ pay per click ဆိုတဲ့စနစ်ရဲ့ကိုပေါင်းထားတာပေါ့။အဲ့တော့ကေရိုဒီ Facebook မှာပြောရမယ်ဆိုရင်တော့ကေရို AD လွတ်လိုက်တာပေါ့။ဒါပေမဲ့ကေရိုကဒီ Google တို့ဘာတို့မှာဆိုရင်တော့ကေရိုက PPC လို့ခေါ်တယ်။ pay per click အဲ့တော့ click နဲ့လိုက်မှပတ်စံပေးရတာ။ကေရိုဒီ Facebook တို့ဘာတို့မှာကြတော့အဲ့လိုမဟုတ်ဘူး။ကြောညာတပတ်စာလွတ်မယ်အဲ့တပတ်ပြရနဲ့ဒါ तू ကမြင်အောင်ပြပြလိုက်တယ်ကလစ်နှိပ်တာနှိပ်တာသူကိစ္စဒီလိုပုံစံမျိုး Facebook ကကြတော့เนาะအဲ့တော့ကေရိုအစင်းရဖြစ်ဖို့အတွက်ဒါ technique တစ်ခုအနေနဲ့ဆိုရင် SEO ဖြစ်အောင်လဲကေရိုဖန်တီးရမယ်ပြီးတော့ခုနပြောတဲ့ကြောညာခဏပေါ့เนาะ pay per click ခဏကိုလဲကေရိုဖန်တီးရမယ်ပေါ့ဒါဒီ SEO နဲ့ digital marketing လုပ်တဲ့နည်းစနစ်ပေါ့နောက်တစ်ခုတော့ကေရို email marketing အဲ့တော့ email marketing ကတော့ဒီအရှိမပြောခဲ့တယ်ကေရိုဒီ Google တို့ Yahoo တို့ဆိုတဲ့ mail ကိုသုံးတာမဟုတ်ဘူး email marketing platform တွေကိုကေရိုသုံးတယ်သုံးပြီးတော့ကေရို content တွေ creation လုပ်တယ်ပြီးတော့လည်း marketing လုပ်တယ်ပေါ့နော်အဲ့ခါမျိုးမှာဆိုရင်တစ်ဖက်ကကိုယ့်ရဲ့ email ကိုဒါဖြန့်လားမဖြန့်ဘူးလားဘယ်ချိန်ဖြန့်တာလဲဘာတွေကို click နှိပ်တာလဲဒါမျိုးတွေကိုကေရိုကသိနိုင်မှာဖြစ်ပါတယ်ဒါဒီ email marketing ရဲ့technique ပေါ့เนาะနောက်တစ်ခုကကြတော့ကေရော mobile marketing အဲ့တော့ digital marketing ရဲ့ technique ထဲမှာ mobile marketing နဲ့ပါတယ်အဲ့တော့ mobile marketing ဆိုတာကကေရောလက်နဲ့တည်သွားလို့ရတယ် any digital device မှာမဆို marketing လုပ်လို့ရတဲ့နည်းကိုပြောတာဆိုတော့ကေရောဒီ phone မှာလည်း marketing အနေနဲ့ပြမယ်သွားပြမယ်နောက်ပြီးတော့ laptop တွေ tablet တွေဒီမှာလည်းသူကမြင်အောင်ပြနိုင်မယ်ဒါဒီ mobile marketing နည်းစနစ်ပဲဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကြတော့ကေရော analytic ဆိုတာကတော့ကေရောကဒီ marketing ပေါ့ digital platform တွေမှာ marketing လုပ်ပြီးရခါမှာကေရိုရဲ့ result တွေကိုပြန်ပြီးတော့ကြည့်ရ analytic ပြန်လုပ်တယ်ပေါ့ဆိုတော့ platform တွေပေါ့ကေရိုသုံးခွက်တဲ့ platform တွေမှာလည်းသူ့ရဲ့ core analytic လုပ်လို့ရတဲ့နေရာတွေရှိတယ်ဒါပေမဲ့ platform တွေအရင်များသွားတဲ့အခါမှာပို့ပြီးတော့အသေးစိတ်ဖြစ်တဲ့အချက်လက်တွေကိုကြတော့ဒီ analytic သီးသန့်လုပ်လို့ရတဲ့
nihar ishi ya, bukan? Ero ai nihar makiru ka, tapi ro kau ye di platform ni jala dia ubi amu analisis lebih dalam juga, bukan? Ero di leda digital marketing ye teknik dia cukup cepat. Ero aku belajar hari aja lo, dah digital marketing ye teknik dia pade, so kiru aku Facebook surah ka di digital marketing ye teknik dia deka ma social media marketing teknik ye cukup esih, so Kerana digital marketing ini rupanya ada ane Facebook marketing o, biar orang memilih jemu. Nampi lor kerana di social media marketing atau le Facebook apa ni, tercakap o other social media ni o le pernah mesuhi, dah atau mian hal ini o change baby lor di Facebook o tercakap jangan doa mesuhi, cakap hal ini ada ni lau cili ada ni ti, ni lah tahu juga lo apa le. Okay, kerana nampi lor nampi apa no.